ကဒီရွေးကောက်ပွဲကိုအပြော်ဝင်တာမှမဟုတ်တာဘူးเนาะဒီဒီမူရစီပန်းနိုင်ကိုသွားမဲ့အချိန်ဒီမှာ2010လဲသူကဝင်ခဲ့ရဝင်ခဲ့ရဆိုတော့လည်းမဝင်သင့်လို့မရဘူးဒါအခုကတော့အချိန်ဒီကြောင်းနေလာတဲ့အကုန်လုံးဒီပြီးတော့ခုကောင်းဆောင်ရလေးနေဟိုဦးစီးပွဲတော့ဟုတ်တူမြည့်တယ်ဝင်သင့်တယ်လို့ဆိုပြတယ်မှတ်ပုံတင်တယ်လို့ဆိုပြတယ်ဒီကောက်ပွဲလေဝင်သင့်တယ်လို့ဆိုပြတယ်အဲ့တော့ဝင်သင့်လို့လုတ်သင့်လုတ်ခဲ့တဲ့လူတခုလုတ်တာအောင်မြင်တဲ့အတွက်တော့ပြန်လာပါတယ်နောက်တစ်ခုကလည်းဒီကောက်ပွဲဝင်တဲ့အတွက်ရည်ရွယ်ချက်မဲ့ဝင်လာမှုလေရည်ရွယ်ချက်တွေရှိတယ်အဓိကရည်ရွယ်ချက်ကဒုကောင်းဆောင်ပြောတဲ့အချိန်မှာနော်ဒီမြန်မာနိုင်ငံမှာလူကနေကုရီရှုံးမှုတွေဥွေဆိုမေလိုအပ်တယ်ဆိုတာတကယ်လိုအပ်နေလို့လိုအပ်တယ်ဆိုတာဥွေဆိုတာရှိတာပေါ့ရှိပေမဲ့ဥွေတွေကမမှန်ကန်ကန်ရှိတဲ့အတွက်ဥွေတိုင်းမဖြစ်တဲ့အတွက်အချုပ်ကိစ္စတွေမှာအဆင်မပြေရဘူးဒီနေ့နာအချိန်ခိုက်တာဆုံရှုံတာရယ်အပိလိကာတွေရယ်အဲဥမာတချို့ဥွေတွေကလူမှုလူတွေကိုဖြည်းစီနှိမ့်ဆက်တဲ့နော်အခုဒီနေ့ခင်းနဲ့မပြီးတော့တဲ့ဥွေတွေကမှတော့အများကြီးရှိနေတယ်ဒါတွေကမလွဲမပြေဆုံးလွန်ကြအများဆုံးပြင်ကိုပြရမယ့်အရဒီလုပ်တွေတို့ဒီပိုင်းစားလုပ်ခွင့်ရလာတယ်တစ်ချိန်ကတို့ကလွတ်တော်တယ်မဝင်ဘူးအင်္ဂါကြီးပါတီပြတ်မှတ်ဖို့မကြည့်ဘူးအဲဒီချိန်မှာတရားမဝင်ပါတီပြတ်သတ်မှတ်တယ်ဒါပေမဲ့တို့ကလွတ်တော်ပြင်ပနိုင်ငံရေးဆိုပြီးတော့လုံနိုင်တော်လုပ်တယ်ကိုရက်တွေပွဲတယ်လုပ်တယ်ဥပဒေကိုရက်တွေပွဲတယ်ဥပဒေနဲ့ပတ်သက်လို့လူကြီးပြေးတယ်ကျန်တာလည်းဥမာလူကြီးရေးစီပွားရေးပညာရေးကျန်းမာရေးကိုရက်တွေပွဲတယ်လုပ်ခဲ့အခုကတော့ရေကောက်ဝယ်နိုင်လိုက်ရင်ကတော့တော်တော်လေးရောက်သွားပြီ။တော်တော်တွင်တော်တော်ပါ။နော်ဒီနိုင်ငံရေးနေပြီးနှစ်ခုလုံးမှထွက်ရှားနိုင်တယ်။ဆောင်ရွက်နိုင်တယ်။အဲ့တော့ဒါအားတက်လာ။နိုင်ငံရေးနေပြီးချက်ချင်းရလာတော့ဒါတို့တွေအားရှိအောင်။ဒါကြောင့်မလို့တို့ကဒါကိုပြင်တတ်တယ်။နှစ်သက်တယ်။နောက်တစ်ခုကဒီရေကောက်ဝယ်ကာလနဲ့ပတ်သက်ပြီးဆုံးမပြီးတော့ရင်ရေပောက်ပွဲကာလမှာရေပောက်ပွဲမဲခြင်းပြုစုတဲ့အပိုင်းမှာလူစုတွေကနေပြေးနိုင်တဲ့လူစုတွေတော်တော်များများမဲမပြေးရအကြောင်းမျိုးမျိုးနဲ့ခြံနဲ့ခံခဲ့ရတယ်။ဒါရီယာတို့အင်တာခံပြည်နယ်ဝန်းနဲ့မနေ့ကဆိုရင်ရေပောက်ပွဲမဲရုံတွေလက်ကြည့်တဲ့အခါမှာမဲပြေးနိုင်ခွင့်ရှိရတဲ့အားနဲ့မဲမပြေးရတဲ့လူတွေရဲ့ခံစားချက်တွေကိုတို့နားလည်လာခဲ့သူတို့ခံပြင်းနေတဲ့အတွက်အဲ့ဒီလူအုပ်ကလည်းများတဲ့အတွက်မဲဝင်နိုင်မှာအဲ့ဒါတွေကိုတို့လိုက်ပြီးတော့ကောင်းမြရှင်းလင်းနေရအဲ့တော့အဲ့ဒီလိုတစ်ဖက်ကအမျိုးမျိုးပေါ့နော်ဒီမဲပြေးနိုင်တဲ့လူကြီးတွေကိုလျှော့တဲ့အဆင့်ထိအမျိုးမျိုးချန်စီကြတဲ့ဂျားတွေကနေပြီးတော့တို့အဖွဲ့စီရနိုင်တဲ့အတွက်ဒါလည်းပဲအင်တာဂျင်းနက်ဆက်ပေါင်းတယ်နောက်တစ်ခုကတို့ကိုမဲပြေးချင်မှရတယ်မပြေးရလို့မဲယုံမပိတ်မချင်မပြန်ဘူးဆိုပြီးတော့မဲယုံရှိမှနေတဲ့ပြေးသက်တွေလူစုတွေအတွက်လည်းတို့ကသူတို့ကိုယ်တိုင်မဲပေးရတယ်လို့ပဲခံစားရတယ်။နောက်အခွင့်ကြုံရင်သူတို့ကိုအဲ့ဒီအခြေအနေကိုသူကရှင်းပြလို့ရစင်လာတာ။ခင်ဗျားတို့မဲမပေးရပြီမဲ့မဲပေးရတယ်ပဲသဘောထားပါ။ကျွန်တော်တို့ကခင်ဗျားတို့မဲမပေးရပြီမဲ့ခင်ဗျားတို့လည်းကျွန်တော်တို့မဲပေးရလို့ခံယူပါတယ်။ခင်ဗျားတို့အတွက်လည်းကျွန်တော်တို့တာဝန်ယူပါတယ်တာဝန်ရှိပါတယ်။ခင်ဗျားတို့အကျိုးအတွက်လည်းကျွန်တော်တို့လုပ်ဖို့အဆင်သင့်ပါပဲဆိုတာသူကရှင်းတယ်။